တို့ပဲဟေးလေးချက်ပါမယ်။ဘာလေးတွေပါမယ်ဆိုရွှေပြုံသီးပါမယ်၊ဒန်းတလွန်သီးပါမယ်၊ခရမ်းသီးပါမယ်၊ပိန်းနဲ့သီးပါမယ်၊မုံလာဥဖြူပါမယ်။ရုံးကလေးသီးပါပါမယ်။ဒီစုံပဲပြုတ်ပြီးသားလေးပါမယ်ပေါ့။ဒီစုံပဲဟေးလေးချက်ပါမယ်။ဒီစုံပဲဟေးချက်ဖို့အတွက်လိုအပ်တဲ့အသီးအနှံလေးတွေကိုစိတ်ပြီးတော့မှရေးစည်းလုပ်ပြီးပါပြီ။စီချက်ပါမယ်။ကျတော့အဖြူအနီးချင်းလေးနဲ့စီချက်ပါတယ်။စီချက်ပြီးတော့စီချက်ထဲကိုစနုံးလေးလည်းထည့်ပါမယ်။စနုံးအစက်ကလေးကိုသုံးထားပါတယ်။စနုံးအစက်ဖြစ်တဲ့အတွက်ကြောင့်နည်းနည်းပဲထည့်ပါတယ်။ပြီးတော့တရက်ကလေးထည့်ပါမယ်။အယောင်တင်မုံလေးထည့်ပါမယ်။အယောင်တင်မုံလေးကအင်္ဂါငရုတ်သီးကိုဒီကြောက်လှမ်းပြီးတော့မှအစစ်တေချာကြိတ်ထားတဲ့အနုဘောအစကလေးကိုသုံးပါတယ်ရှင်။စီတက်ပြီးမွေးလာပြီးပြီးတော့တရက်ကလေးနဲ့မွေးလာပြီးဆိုလို့ရှိရင်ပဲပြုတ်ပြီးသားလေးထည့်ပါမယ်။ပဲပြုတ်ပြီးသားထည့်ပါတယ်။ပဲလေးကိုနှောက်ဝေပါတယ်။စီကျဲပြင်းတော့တရက်ကလေးနဲ့စီကျက်ချက်ထားတဲ့ပဲလေးနဲ့ပေါင်းလိုက်ပြီးတော့အနံလေးဖိုးကြိုင်လာတာပဲ။မမတော့ပိန်းနေသီးလေးထည့်ပါမယ်။ပိန်းနေသီးလေးကိုမဲမတော့အောင်လို့စနုံးရောင်လေးနဲ့စိမ်းထားပါတယ်။စားလေးထည့်ပြီးစိမ်းထားပါတယ်။ပိန်းနေသီးလေးအရောင်ပြောင်းလာတာနဲ့ရွှေပြုံသီးထည့်ပါမယ်။ဒီစုံပဲဟင်းနဲ့ကိုရွှေပြုံသီးထည့်မှကြိုက်တယ်။သူကပိုးပြီးတော့မှအချိုရက်ကိုလေးပင်စီပါတယ်။ဒီစုံပဲဟင်းနဲ့ကိုရွှေပြုံသီးထည့်တာကအချိုကိုပိုးပြီးလေးပင်စီတယ်။ခရမ်းလေးထည့်ပါမယ်။မုံလာဥဖြူထည့်ပါတယ်။ဒီနှံလေးတွေနူးဖို့အတွက်ရေလေးထည့်မယ်၊ဒန်းတလုံးလေးထည့်မယ်။လာပြီးဆိုတာနဲ့ရုံးလေးခပ်ပါမယ်အပေါ်မှာလေးနေပါမယ်ကျန်တဲ့အသီးအနှံတွေကအကုန်လုံးနူးပြီးအဲကြောင့်မလို့ရုံးလေးနူးသွားမှဆိုတဲ့ခဏချထားပါမယ်